ဒီနေ့တင်ဆက်သွားပေးမယ့်အကြောင်းအရာကတော့ဒီပေါ့နော် post office ဒီယူချော ATM ကနေတခြားဘဏ်ဘောနော်အာသာဘဏ်ကိုငွေလွှဲတဲ့အကြောင်းရင်းကိုပြောပြပေးမှာဖြစ်ပါတယ်။ဒါအခုမြင်တွေ့နေရ ATM ဆက်ပေါ့နော်။အခု ATM ဆက်ထဲကိုကိုယ့်ရဲ့ဒီယူချော့ကတ်ကိုထည့်လိုက်ပါပြီ။ပြီးလို့ရှိရင်ပြီးလို့ရှိရင်ဒီ screen ပေါ်မှာပေါ့နော်ကိုကဘယ်စကားလုံးနှိပ်မလဲပေါ့နော်။များသောအားဖြင့်တော့လေ English guide ကိုမနှိပ်ပါနဲ့ English guide ကိုနှိပ်လို့ရှိရင်သူ့ရဲ့ရည်ရွယ်ချက်တွေမတူတော့ဘူးပေါ့နော်။အခုငွေလွှဲမှဖြစ်တဲ့ကြောင့် Gosokin ကိုနှိပ်ပါမယ်။ Gosokin ကိုနှိပ်ပြီးလို့ရှိရင်သူကဒီမှာခိုးစားတွေပေါ့နော်။ဘယ်ခိုးစားကိုလဲဒီမှာ Youchor ခိုးစားကိုလွှဲမှာလားဒါမှမဟုတ်လို့ရှိရင်တခြားကတ်တွေကိုလွှဲမှာလား Other Bank လားဆိုတော့အခုလွှဲမှာက Other Bank ဖြစ်တဲ့ကြောင့်ဒီအောက်ဆုံးကဟိုကဆိုတဲ့စကားလုံးလေးပါနေတဲ့ Other ပါတဲ့စကားလုံးကိုနှိပ်ပါရယ်။ဟုတ်ပြီ။အဲ့ဆိုရင်တော့သူကဒီမှာဂျပန်လိုတွေပေါ့နော်။ဘာလို့နှိပ်ဆိုပြီးပြောထားရဲ့။ဒီအနောက်မှာ Suki Air ဆိုတာရှိနေပါတယ်။အဲ့တော့ Suki Air ကိုနှိပ်ပါမယ်။အဲ့ပြီးရင်တော့ဒါက Anshaw Bank ပေါ့နော်။ကိုယ့်ရဲ့ဒီဟိုကဘာလဲ Show Up ကုတ်နံပါတ်ဖြစ်တဲ့အတွက်ကြောင့်ကိုကုတ်နံပါတ်ကိုနှိပ်ပါမယ်။ကိုယ့်ရဲ့ password ပေါ့နော် password နှိပ်ကြပါ။ဒါပြီးလို့ရှိရင်တော့ဒီ Soking ကဘယ်ဘဏ်လဲဆိုရင်အခုလွှဲရမယ့်ဘဏ်ကတော့ Mitsui ဖြစ်တဲ့အတွက်ကြောင့် Mitsui ကိုရွေးပါမယ်။ပြီးရင်ဒီမှာ sheet တမ်းလို့ပြောထားပါဗျ။အဲ့ဒီ sheet တမ်းနေရာမှာအခုကိုလွှဲရမယ့်ဘဏ်ကတော့ Tokyo ဘဏ်ဖြစ်တဲ့အတွက်ကြောင့်ဒီသူ့ရဲ့အစစလုံးဖြစ်တဲ့ Tokyo လွှဲရွေးပါမယ်။အခုလွှဲရမယ့်ဘဏ်ကဒီမှာဘဏ်ခွဲတွေပေါ့နော်။ဘဏ်ခွဲတွေအများကြီးပေါ်လာပြီ။ကိုလွှဲရမယ့်ဟာကတော့ဒီဘဏ်ပါ။တို့ကြိုဒါ ਈ ချီရှိတန်းဖြစ်တဲ့အတွက်ကြောင့်သူ့ကိုရွေးပါမယ်။အဲ့ဒါပြီးရင်သူကဟို account type ကဘယ်လိုပုံစံလဲပေါ့နော်။ fusu လားဘယ်လိုလဲဆိုပြီးမေးပါတယ်။အခုလွှဲရမယ့်ဘဏ်ကတော့ fusu ပါ။ fusu choking ကိုရွေးပါမယ်။ပြီးရင်တော့ဒီမှာခိုးစားဘဏ်ကိုထည့်ပေးမှာလဲပေါ့နော်။ကိုလွှဲမယ့် amount ကိုကိုပြီးရွေးလို့ရပါတယ်။ပြီးရင်ဒီနောက်က end ဆိုတာလေးနှိပ်ပေးပါမယ်။ဟုတ်ပြီဒီတိုင်းလွှဲမှာလားမှန်လားပေါ့เนาะဒီမှာခက်ခုံနေလေးယူပြီးပါမယ်ဒါကဘုံလုံးမှာတယ်ဟုတ်မှတ်ကြည့်ကြိုက်ဒါကတော့သူငွေလွှဲကဘယ်လောက်ကြမလဲဆိုတာကိုပြောနေရပါပြီးတော့ဒီမှာဒီတိုင်းဆိုလို့ရှိရင်ကိုယ့်ရဲ့နာမည်ကိုပြောင်းမာလားလို့မေးတယ်ကိုယ့်နာမည်မပြောင်းရင်ဟန်ခိုးရှိနိုင်တယ်ရွေးလို့ရွေးပြီးတော့လုပ်လို့ရပါတယ်နာမည်မပြောင်းဆိုရင်ဒီမှာခက်ခုံနေကိုနှိပ်လို့ရပါပြီဒီမှာဖုန်းနံပါတ်ထည့်ခိုင်းတဲ့အတွက်ဖုန်းနံပါတ်ထည့်ပါမယ်အခုနည်းနှိပ်ပါမယ်ဒါဆိုလို့ရှိရင်သူကဟိုငွေလွှဲမဲ့အကြောင်းပေါ့နော် okay လားဆိုတော့ okay ရယ်ဆိုတာလေးကိုနှိပ်ပါမယ်ပြီးတော့ကိုယ့်ရဲ့ဟိုဟာကိုပြန်ပြီးတော့သူကစစ်ခိုင်းပါတယ်ပေါ့နော်ဟိုကိုယ်လွှဲမဲ့ဟာတွေအကုန်လုံးမှန်လားဆိုပြီးတော့စစ်ခိုင်းပါတယ်အားလုံးမှန်တယ်ပြဿနာမရှိဘူးဆိုရင်ခက်ခုံနည်းနှိပ်ပါမယ်ရိုးရှိကြတဲ့ခက်ခုံနည်းကို修正する時は修正する項目を選択してくださいအဲ့ဆိုရင်တော့ဒီမှာထွက်လာပါပြီ။ဟုတ်ကဲ့အဲ့ဆိုရင်တော့ကျမတို့ရဲ့ငွေလွှဲတဲ့လုပ်ငန်းစဉ်လေးအောင်မြင်စွာပြီးဆုံးသွားပါပြီ။အားလုံးပဲနားလည်မယ်လို့ထင်ပါတယ်။အားလုံးပဲငွေလွှဲတဲ့အခါအဆင်ပြေကြပါစေ။